ိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာမြန်မာနိုင်ငံမှာကူးစက်နေလို့ပဲထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေလည်းကူးစက်ခံနေရပါတယ်မြန်မာနိုင်ငံသားတွေအများဆုံးနေတဲ့ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ကအခြေအနေကိုတော့ကျွန်တော်မေးမြန်းထားပါတယ်မဲဆောက်မြို့အခြေစိုက်ရောင်ကြီးဦးအလို့သမားအဖွဲ့ရုံးတာဝန်ခံဦးမိုးကျော်ကိုမေးကြည့်ပါမယ်ခင်ဗျာဦးမိုးကျော်ကြီးမဲဆောက်မြို့ကအခြေအနေလေးပြောပြပေးပါဦးခင်ဗျာကျွန်တော်ထိုင်းမြန်မာနယ်စပ်ပေါ့နော်မဲဆောက်မြို့မှာရှိတဲ့အခြေအနေကတော့ကိုဗစ်ဒုတိယလိုင်းလို့ပြောလို့ရတာပေါ့နော်ဒုတိယလိုင်းမှာရောက်နေစေတော့တော့positive ပေါ့နော်ကိုဗစ်ရောဂါကူးစက်တာတွေရှိလာတဲ့အခါကျတော့ကျွန်တော်တို့ဒီဒေတာထဲမှာတက်ခရင်ကနေပြီး28နေရာအမိတ်ထုတ်တယ်ဒေတာတွေထဲမှာရှိတဲ့ဒီစားတောက်ဆိုင်တွေတက်ဆီယံချေမောင်းတာတွေတော့ရေပြားကိုချိန်ပြီးလုပ်ကင်ဆောင်ရရတဲ့ဒီအလပြင်းနာတွေအနေခံစတဲ့ပေါ့နော်နောက်တစ်ခါကျတော့ကာရာအိုကေဘားအရဘားတွေအဲ့ဒါလေးကိုပုံလို့က3ရက်နေကြည့်ပေါ့နော်တလာပိုင်း2020ခုနှစ်3ရက်နေကြည့်ပြီးသူကပိတ်ထားတယ်ဟုတ်ကဲ့အခုလူ20လောက်ကူးစက်ခံနေရတယ်ဆိုတော့မြန်မာနိုင်ငံသားကဘယ်လောက်ပါလဲဆိုတော့သိရပါလားခင်ဗျကျွန်တော်တို့ခုကတော့ဒီကျန်းမာရေးဝန်ကြီးဌာနကဒီထိုင်းနိုင်ငံတာဝန်ရှိသူတွေကထုတ်ပြန်ထားတာကသူတို့ကလူမျိုးတွေနောက်ကနေရာဒေသတွေအစွဲပြုပြီးတော့အထုတ်ပြန်လုပ်ပေါ့နော်သူဥည်ပဲထုတ်ပြန်လုပ်မယ်ဆိုပြန်သက်သာတာရှိပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့လူသားအဖွဲ့နဲ့နောက်ဆက်တွဲဒီလူမျိုးတွေကိုကန့်သက်တာတွေအဲ့ဒါနောက်တစ်ခါကျတော့ဖွဲ့ခြားဆက်ဆံတာတွေဖြစ်လာတယ်နောက်ဆက်တွဲတာတွေရှိတယ်ပြောင်းမဘာချိုင်မှာဖြစ်ခဲ့တာဘူးဘာချိုင်မှာဖြစ်ခဲ့တဲ့အခါကျတော့အဲ့ပုံမှာအခြေခံပြီးတော့ဒီလူမျိုးတွေနဲ့နေရာဒေသတွေအစွဲပြုပြီးပေါ်ပြတော့မယ်နဲ့ဥည်ကိုပဲသူသတင်းထုတ်ပြန်တာတွေရှိပါတယ်ဟုတ်ကဲ့ပါမဲဆောက်မျိုးကဆက်ယုံတွေအခြေအနေကိုလည်းပြောပြပေးပါဦးခင်ဗျာဆက်ယုံတွေမှာအလို့သမားတွေဖြစ်တယ်တော့ကုလက်ရှိပေါ့နော်ကျွန်တော်မင်းမြန်နေတဲ့အချိန်ကြီးတော့ကျွန်တော်တို့မကြားသေးဘူးဟိုသတင်းအကြီးကျထုတ်ပြန်လာမျိုးမရှိဘူးသို့တော်လည်းပဲ Facebook တွေမှာဒီမုတ်ကွေးတွေမှာတချို့ဆက်ယုံတွေမှာဒီဥစ္စာပေါ့နော်ဒီတွေ့တူတန်လျာရှိတဲ့လူများတွေ့တူတူဘာလို့သတင်းထွက်တာမျိုးမရှိဘူးသို့တော်လည်းပဲဒီကိစ္စကဟာလာ COVID-19 ကာယောဂါဖြစ်တဲ့အခါကျတော့ဆေးရုံတွေကျန်းမာရေးသက်ဆိုင်ရာစစ်ဆေးမှုပြုလုပ်ပြီးမှလာတယ်ဒါအတူတူချက်နဲ့ပြောတာပို့ပြီးတော့မင်္ဂလိကျွန်တော်တို့စတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကြားနေတဲ့သတင်းတွေပေါ်မှာတော့ကျမကြီးသက်ဆိုင်ရာဌာနတွေလူမျိုးဌာနတွေဆွာရောက်ပြီးစစ်စစ်တာရှိတယ်။အခုမှဆိုလို့ရှိရင်ဗတ်ဆောင်ကွယ်မှာဆိုလို့ရှိရင်အဲ့လိုမျိုးတန်တရာရှိတဲ့လူတွေရှိတယ်ကဗတ်ဆောင်ကွယ်မှာရှိရဲမဲဆောက်ဗတ်ဆောင်ကွယ်အရက်မှာရှိတဲ့လူတွေအတူတူပဲအကုန်လုံးအခမဲ့မိသူမဆိုးပုဂ္ဂိုလ်တန်တရာရှိတဲ့လူစားတယ်အခုကျမကြီးရစစ်စစ်ခြင်းနဲ့ဆိုလို့ရှိရင်ကိုဗစ်ရောဂါကိုအခမဲ့စစ်စစ်ပြီးနေတာတွေထိုင်းကျမကြီးဌာနတွေသက်ဆိုင်ရာတာဝန်ရှိပြီးတာပြုလုပ်ဆောင်နေတာရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးမိုးကျော်ခင်ဗျာ